လာခဲ့တာခုဆိုရင်လေးနှစ်ကျော်ခုချိန်ဒီဘာမှဖြစ်မလာသေးတဲ့အဖေရဲ့သားဖြစ်ကျွန်တော်လောကမှာရုန်းကန်ရင်းနဲ့ငါနေရအဖေဆိုဘလို့များလုံးနေမလဲအတွေးတွေကစိတ်ကိုတတ်တတ်နေစေဖြစ်နိုင်တော့တဲ့ငါရဲ့အိမ်မက်20မှာချင်းရင်းပြက်စီလက်စုပ်နဲ့အင်္ဂလိပ်ကိုဟိုးဝေးမှာဆုံးခွာခဲ့ပြီးလွမ်းရည်ထဝိုင်းရခတ်တည်နားလဲတဲ့ချိန်တော့ကြမဖြစ်နိုင်သေးတဲ့အနာဂတ်တွေကိုတွေ့ရင်းနဲ့တော့ကအဖေကတော့မျက်နှာငယ်နောက်ဒီနမ်းလေတဲ့သားမိုက်တော့ဘာမှမဟုတ်ယူနေနာမိသားစုရဲ့တောက်ဖြစ်တော့တရနာတွေကြုံလာတဲ့ချိန်အဖေရဲ့မျက်နှာတန်တာဟိုးရင်ကတိတ်တွေပြန်တွေ့မိရင်ရှင်မထဲမှာနွမ်းပြရှာမိနေစေနာကပါတွေဖြစ်မလဲသူတို့ကြုံသိနိုင်တဲ့ဟော်ဒီလောကတတရားကြီးတယ်ခံစားချက်တွေမကောင်းဘူးရှုပ်တွေလုံးနေမိတာသိတယ်ဒါပေမဲ့အစင်ပြေမှသိတယ်မိကတော့မြေတမ်းမှာတဲ့တာမင်းကြိုးစားဖို့မင်းတော့မှမင်းဖေမင်းမေပြင်ညီတယောက်နဲ့ညီမတယောက်မို့ဒီမကိစ္စကုန်လုံးသူ့ရဲ့ပခိုးမှာထမ်းထားဘာဒီဘလို့ပဲခက်ခဲပါစေမိသားစုအတွက်သူ့ရဲ့စွမ်းအားကြီးတော့ဖာရမင်းရဲ့အခရာမင်းရဲ့ mask တွေကိုနားရကြရခါက every road I take I don't have a clue lost in my mind I don't know the truth I ask my mom tell me what you do she says stay strong I believe in youဒီလိုစကားတွေကြောင့်ပဲအမြဲတမ်းအတင်ထားခဲ့အမေရဲ့စကားတွေကတောက်တော့အားစိတ်ခွက်ပဲဘူးကစားနားထောင်ပါပဲမေရဲ့စကားမတွေ့မသိသုံးမစကားတွေနားထောင်ရင်းနဲ့လမ်းမပေါ်မှာရှောက်ရင်ခုချိန်မှာအိမ်ပြေရောက်ပြီးအတောင်တွေဖြန့်တာပြေးလေချိန်တော့ပြန်ခူနာမယ်မေရဲ့အိမ်ငယ်လေးတွေ